ောင်နဲ့ကြွက်ကင်းကစားလိုက်ကြရအောင်ဒီကစားနည်းကကလေးတွေအနေနဲ့လှုပ်ရှားမှုအကြီးစားတွေလုပ်နိုင်ဖို့ကြွက်သားလှုပ်ရှားမှုအားကောင်းလာအောင်သင်ပေးမှာပါ။သွေးပူလေးကျင်ကန်းအနေနဲ့ကလေးတွေကိုကြောင်ကလေးတွေလှုပ်တတ်တဲ့အော်သံမျိုးစုံလှုပ်ပြဖို့ပြောပါ။ပြီးတဲ့အခါကလေးတစ်ယောက်ကိုကြောင်ကလေးလှုပ်ဖို့အကူအညီတောင်းပါ။ကြံတဲ့ကလေးတွေကကြွက်တွေလှုပ်ရမှာပါ။ကြွက်ကလေးတွေဟာမြေကြီးပေါ်မှာနေရာတစ်ခုရှာပြီးသူတို့ပပတ်လေကိုစီဝိုင်းတားရပါမယ်။ကြွက်ကလေးတွေအားလုံးကိုစီဝိုင်းထဲမှာရပ်နေပြီဆိုရင်ဂိမ်းစတင်နိုင်ပါပြီ။ကြွက်ကလေးတွေကကြောင်ကြီးရဲ့မြောင်လို့အော်တန်ကြိုင်းအားလုံးစီဝိုင်းထဲကထွက်ပြီးရက်လို့ရမယ့်စီဝိုင်းအစ်တစ်ခုရှာရပါမယ်။ကြောင်ကြီးကလည်းစီဝိုင်းတစ်ခုရှာရမှာပါ။စီဝိုင်းလို့တစ်ခုတွေ့အောင်မရှာနိုင်တဲ့သူကကြောင်လို့ရပါမယ်။ဒါမှမဟုတ်သူတို့ကြိုက်တဲ့အကောင်လေးတစ်ကောင်လို့ရပါမယ်။စီဝိုင်းတစ်ခုမှာကလေးတစ်ယောက်ပဲနေခွင့်ရှိပြီးတော့စီဝိုင်းထဲကိုအရင်ဆုံးခြေချနိုင်တဲ့သူကအဲ့ဒီစီဝိုင်းထဲမှာနေခွင့်ရမှာဖြစ်ကြောင်းသူတို့ကိုပြောပြပေးပါ။တကယ်လို့ဒီကစားနည်းကအယံခတ်နေရင်စီဝိုင်းတစ်ခုနဲ့တစ်ခုအခက်ခွက်ခွာချထားပါတကယ်လို့ဒီကစားနည်းကတိတ်လွယ်နေရင်ကြောင်ကလေးတွေထက်ထည့်ပေးပါဒီကင်းကိုကစားနေတဲ့အချိန်မှာတတမမီများအန်ဒီရဲ့ကင်းကင်းနဲ့ကစားပြီးတော့အချင်းချင်းတွန်းတိုက်တာမျိုးမရှိပဲလှုပ်ရှားမှုအစ်စ်တွေစူးစမ်းလုပ်ကြည့်ဖို့သူတို့လေးတွေကိုပြောပြပေးပါကစားပြီးတဲ့အခါလှုပ်ရှားမှုအကြီးစားတွေလုပ်ဖို့ကြွက်သားလှုပ်ရှားမှုတိုးကြအောင်ဘလို့လုပ်နိုင်ကြောင်ကလေးတွေနဲ့အတူပြန်လည်ဆန်းစစ်ပါဒါကတော့ကြောင်နဲ့ကြွက်ကင်းကိုဘယ်လိုကစားရမလဲပဲဖြစ်ပါတယ်ပျော်ရွှင်ပါစေ